โอเคโกที่เอ็มอาร์บีโปรเจกต์กูเอาบูจีบีตัวไปสุดแล้วตัวนี้ที่โปรเจกต์แบบปลุกมีเลยลูกชิ้นโลเคชันเนี่ยหรือซาบีออกมาต้องตัดจีบอ่ะเพราะเพื่อไปก็ตากีตาสุดแล้วจันนบลูมีนั่นเลยสุดแล้วจันนบที่เอ็มอาร์บีโปรเจกต์กูซาไปแล้วเพื่อไปก็ตากีตาสุดแล้วจันนบในนี้วีเมทเทนเอาบ่เนาะวีเมทเทนเนี่ยอันเนี่ยจันนบนาเรขาจ้าจันนบดาวน์ลาบ่ดาวน์ลาเรขาจ้ารู้ดิบันเมื่อตราดิบันเซนเนี่ยขาจ้ารู้สู้แบบการันเนี่ยตัวล
ဒီကတော့လမ်းကြီးကျေလာတာလမ်းကြီးကောင်းလာတယ်ဒါဟာရှိတယ်ဆိုတော့လိုကေးရှင်းရပြောမယ်ဆိုရင်ကျွန်တော်တောင်းတောင်းနဲ့လည်းမဝေးဘူးဒါပေမဲ့ကျွန်တော်ဟိုမင်္ဂလာတောင်ရွက်ဖက်သွားမယ်ဆိုရင်လည်းဘာကတရာအတိတ်ကရှိပြီးသားဆိုတော့တိတ်ပြီးတော့ကားလမ်းကြက်တော့ဘူးပြီးတော့လမ်းလည်းခြောက်မယ်နီးလည်းပုံနီးသွားတယ်ဆိုတော့ ကားလမ်းကြက်တော့ဘူးပြီးတော့လမ်းလည်းခြောက်မယ်နီးလည်းပုံနီးသွားတယ်ဆိုတော့ကျွန်တော်ခံစားခံစားရတာပေါ့နော်ပြီးတော့ဒီကနေပြီးကျွန်တော်တိလဝသွားမယ်ဆိုလဲတန်နေတရာအထီကိုကျွန်တော်ကဟိုလမ်း Property management လုပ် CGS ပေါ့ CGS ဆိုတာ Country Garden Service ပေါ့เนาะသူကကျွန်တော်ဒီအဓိက Hong Kong based ပေါ့ Hong Kong based ကျွန်တော်မြန်မာနိုင်ငံမှာဆိုရင်သူက Myanmar Bright Property Service ကိုသူကလုပ်နေတာပေါ့เนาะဒါ company ကွဲပဲပေါ့ဒီနိုင်ငံညာမှာဆိုရင်ကျွန်တော်တို့ဒီစင်ကူပေါ့စင်ကူမှာဆိုရင် Forest City တရုတ်ပြည်မှာဆိုရင်ကျွန်တော် Beijing International Airport ဒါလည်းသူတို့ပဲ management လို့သူတို့က တကယ်ကိုဘယ်လိုပြောမလဲ experience ရှိပြီးသားဖြစ်တယ်ကျွန်တော်ဒီဝင်လာတဲ့အချိန်မှာခုနကပေါ့ကျွန်တော်ဝင်လာတဲ့အချိန်မှာဆိုလဲ security တေချာစစ်တယ်ကားနံပါတ်ဒီမှတ်တယ်အာကားပါကင်ထိုးတော့လဲ security ထားထားတယ်အသေးစားကြည့်ပြီးပြီးကျွန်တော်ဝင်လာတဲ့အချိန်မိုးရွာအသေးစားထိလိုက်ဆောင်ပြီးဆိုတော့ဒါသူတို့ဝင်ဆောင်မှုတွေကကောင်းတယ်ပြီးတော့ landscape အရန်လာကျွန်တော် Facebook ပေါ်တက်လာတယ်အမရဘေးမှာရိုက်တယ်အမရဘေးမှာရိုက်တယ်ဆိုပြီးတက်လာအဲတက်လာတဲ့ခါကျတော့ ကြည့်တာပေါ့ဟောဒါပုံမှန်ပဲပေါ့ကျွန်တော်ကတော့ဒါပေမဲ့သူကတကယ်အရန်ကောင်းလို့တာလဲ landscape ပါမြင်တဲ့landscape နဲ့ဆိုတော့ဟုတ်ဟို view ကတော့အရန်လှတယ်ဟုတ်တယ်ဒီမှာနောက်တစ်ခုညီမတို့ပြောကြသူတို့ဒီမြစ်ကရိုးရိုးမြင့်ပေါ့မြစ်သုံးခုစုံနေနေဟုတ်တယ်ခင်ဗျမြစ်ကကျွန်တော်ရန်ကုန်မြစ်ရယ်ပဲကိုးမြစ်ရယ်ပဲစုံအောင်ကြောင်းတယ်သုံးခုစုံနေနေရဖြစ်တဲ့အတွက်ဟို view ကတော့အထက်မြင
ตัวนอกแทดีวิวไปมั้ยบล็อกบล็อกขึ้นมั้ยหานี่มาตะคู่มาไม่ใช่เนาะวิวอกลงอ่ะตลอดท้ายอ่ะนี่เนี่ยอะไรอืมตัวดีมาละการ์เดนนิ่งโหลบารู้ตลอดเจเจวุ้นโหลตัวปีทายสกายการ์เดนส่วนเชียวไม่ปีทายโอเคตัวดีโปรเจกต์เอเรียตัวสักขนาดเอกาสิเอาสักขนาดเอกามาตัวทาวเวอร์สักตะลงสิเนาะตัวทาวเวอร์เองเนี่ยทาวไปแล้วตัวซาลงเลยเจ้าตุ้ยเลยสักตะแทสิปีตัวแล้วตะละโหต้องหลวนลงเนี่ยตัวอภิสอบนี่เลยเปียว ဒီ project ကတော့2020ပေါ့မတ်လ23ရက်နေ့မှာအပ်ဖို့သူကြိုးစားနေကြတယ်။တော်တော်လေးတော့ဟိုညံနေလို့ပြောလို့ရမယ်ပေါ့နော်။ဟုတ်တယ်။တော်တော်လေးတော့သဘောကျပေါ့ကောင်းတယ်ဒီနေရာတော့landscape ပေးနေပေါ့။အခုပြောရအောင်ညီမတို့landscape ပေးမယ်ရှိတယ်နော်။တို့ရဲ့ဒီ ตัวอาร์คิเทคก็อย่างกลางเนี่ยตัวคันเนี่ยဝင်วาไล่โหม้นจั่ดแต่ฟีลลิ่งโหไม่อยากปิ๊ดตู้ห่าเนี่ยตัวสเปซเนี่ยอารมณ์อ่ะอเปดองซีลงท่าล่ะဖြစ်တယ်အတွက်ဟိုလာကြီးလိုက်มาပဲကျွန်တော်သိသွားတာလीဟုတ်ဟိုဒီဟိုကျွန်တော်အရင်ကျွန်တော် ဖလိုဘလန်ပူရဲ့ချိန်မှာဖလိုဘလန်ကျွန်တော်ကြည့်တော့အော်ဆွဲဖီလေးတွေကျင်းနေတယ်။ဒါပေမဲ့တကယ်ကျွန်တော်မော့ကပ်ကိုကြီးလိုက်တဲ့ချိန်မှာကားကြတော့ဟိုလုံးဝကျင်းနေလို့မခံစားဘူး။ပြီးတော့သူကဟိုလေးဝင်လေးထွက်ကောအလင်းရောက်တော့ဒါဥစားပြီးပြီးလုပ်ပြီးတာ။ပြီးနောက်တစ်ခုကတို့ရဲ့ဒီပါဝင်ပစ္စည်းလေးတွေရာလဲတခြားကွန်ဒိုနဲ့မတူဘူးเนาะ။အင်းသူကဖက်ဆလတီလေးတွေရာသူကကောင်းအောင
nong bo. Aku kena zinong jalan ini. Jalan mana? Tukar zinong ya ga dua di type bo. Terus macam zinong kan, no?
အဲအကြီးဆုံးခိုင်း flow area က 1535 နေပြီးတော့ဒီ 1604 ထိရှိတယ်ဟုတ်ပြီအဲသူကဒီအနေဆုံးပေါ့ 4 လွာနေစပြီးတော့သူကအပေါ်ကိုတဖြည်းဖြည်းဈေးတော့တက်သွားတာပေါ့နော်အဲသူ့ရဲ့ price ကသူကဒီအပေါ်အနေဆုံးခန်းပေါ့နော်အနေဆုံးခန်းကို cash down price ကdollar 2450 ဆိုမြန်မာငွေနဲ့ဆို 3000 ကျော် 3 plus 1 ဟုတ်တယ်သူက master bedroom တစ်ခန်းပါမယ် single နှစ်ခန်းပါမယ် သူက plus 1 ကတော့ main room ပေါ့ဗျာ ဒီ main room လေးပေါ့ target location มาบ่อะหลุมีซีนตรงนั้นสู้ยินตันบ่มล่ะอะกูก็รู้ดิตันบ่มล่ะสู้ดาดีโลชื่อเลยเปียจนเราแลดิ 3000 จอซะไปจ้าได้เฉยมาดีโลเคชั่นมา 3000 ได้ๆๆป่าล่ะสู้พี่จนเน้นนี่ก็เปลี่ยนเลยตัวพี่ว่าเปียโหดาเมริกาสู้เลยดาสิงคโปร์นี่อาจารย์นี่เกยดาบ่เนาะสิงคโปร์มาจนเราดิโหซีวิวดิรีวิวคันนี่สู้ยินดอลลาร์ดันมิลเลียนเนี่ยฉีดพี่จนเราไปอ่ะเนาะ 4 มิลเลียน 5 มีสู่ราก็ถัดไปแล้วเราทุบลงไม่อยากดีรีวิวอยู่สู่ราก้าสู่แล้วหาโมเรอึดๆๆเราทุบลงไม่อยากโอเคโหล่ะ2450หมดมีสู่ราดีรีวิวอยู่สู่ราเราดีโหลดาวน์ทาวน์เอเรียเนี่ยมีนี้ๆเนี่ยมาดีโหลမျိုးโหเฟซิลิตี้นี่ป่าเลยดีโหลမျိုးญีเจ๋งวนนี่ป่าเลยกูอ่ะโหดีรีวิวอยู่สู่ราบะร้อมมาถัดไปแล้วดีมีอยู่ถัดไปแล้วไม่ย่านายเนาะกูนี่สู่ดีไพรซ์ก็เราอนิเนี่ยก็ โหน้องตะไฉ่มาดีแท้มากอายไอ้ตันมาเลยดูเราเจอทีแม่นดิโลเคชั่นยาวบ่โอเคบ่กูน้องตะไฉ่ลงเปียวดีมีก็บีโอดีบ่ฮู้บ่ครับเฮาเดดีมีก็ตัวมีบายมีဖြစ်တယ်အဲ့တော့ကျွန်တော်တို့ဟိုဘိုးစင်ပေါ့ဆိုပိုင်ဆိုင်လို့ရတယ်ဟုတ်ကဲ့အဲသူတို့ဘန်းတစ်ချိတ်နေတယ်လဲပြောတယ်ဗျာဆိုတော့ကျွန်တော်သာဆိုရင်ပေါ့ကျွန်တော်သာဆိုရင်ဒီဘန်းတစ်ချိတ်လို့ရတယ်ဆိုရင်ဒီမှာကျွန်တော် investment လုပ်ချက်ပါဘာကြောင့်လဲဆိုတော့သူတို့ရဲ့ type D အခန်းရှိတယ်ဗျာဟုတ်တယ် cash down ပေးမယ်ဆိုရင်ကျွန်တော် US dollar နဲ့ဆိုတော့ 34,800 မြန်မာငွေနဲ့ဆိုရင်တော့ 2000 ဝန်းကျင်ပေါ့ဗျာအဲ့တော့ 2000 ဝန်းကျင်ဆိုတော့ဘန်းနဲ့ဒါကျွန်တော်တို့ချိတ်ဆက်ပြီးသွားတဲ့ခါကျရင်ကျွန်တော်တို့ဒေါင်းပေးမှကျွန်တော် 3600 ပဲပေးဟုတ်တယ်ကျန်တဲ့ဟာကိုကျွန်တော်ဒီမှာပြန်ဒါကိုပြန်ပြီးကျွန်တော်ငါးစားလိုက်ရတဲ့ငါးစားလို့ရတဲ့ပတ်စံနဲ့ကျွန်တော်ဒါကိုလစဉ်ပြန်သွင်းသွားမယ်ဆိုကျွန်တော် 7 နှစ်ယူရင်နောက်7နှစ်နေကျွန်တော်3600ပဲပေးရဒီကျန်တဲ့ဟာငါးစားလို့ရတဲ့ဟာနဲ့ကျွန်တော်သွင်းသွားရင်ကျွန်တော် 3600 နဲ့ဒီအခန်းကိုပိုင်ဆိုင်သွားမယ်ပိုင်ဆိုင်တာတော့မှကျွန်တော်ဗီအိုဒီမဟုတ်တဲ့အတွက်ရေပိုင်းကြီးဖြစ်တဲ့အတွက်ကျွန်တော်ဘိုးစင်ပေါင်းဆက်ပိုင်ဆိုင်ခွင့်ရှိတယ်ချိုးချတဲ့ပိုင်အဲ့တော့နောက်7နှစ်နေဒီ property ရဲ့ price ကလည်းဒီဈေးနှုန်းနဲ့ကျွန်တော်တို့ဘယ်ဝယ်လို့ရအောင်လဲဒီဒေါ်လာ3000ကျွဲလောက်နဲ့ဘယ်လို့မှဝယ်လို့မရတော့ဘူးလေဟုတ်လားကျွန်တော်ပြောတာဟိုအဲ့ခါကျရင်ဈေးတွေကတမျိုးတစ်ပုံပြောင်းလဲနေပြီမှန်တယ်မှန်တယ်ပြီးရင်တစ်ခုကဒီမှာလဲစိတ်ကူစရာမရှိတာဒါ City လေးလို့လောက်ထားပေးရနော် မှန်တယ်ပြီးရင်မှန်တယ်ဟိုကျွန်တော်ခုနလေးလာကြည့်လိုက်တော့သူတို့စီမှာဘာတွေပါလဲဆိုတော့ဂျေစီဂျီဘီရုပ်ရှင်တွေပါတယ်ဟုတ်မက်ကပ်ပလေးစ်ပါတယ်ရှော့ဟောက်စ်တွေပါတယ်ပြီးတော့ပပ်ပပ်ဘောနော် ညားဘက် ဆိုရင်သူတို့ဒီထိုင်လို့ရမယ်ပပ်ပလေးတွေလည်းသူတို့လုပ်ဖို့ပြင်ဆင်နေတယ်ကျွန်တော်တွေ့ရတော်တော်လေးသူကဘယ်လိုပြောမလဲတာဂက်တာဆိုတဲ့ area ဆိုပြီးမှာသူကပေးထားတဲ့ facility တွေကပြဟိုအထက်မှာဟိုဟုတ်ဒီဝန်ဆောင်မှုတွေအားလုံးလက်တကမ်းတွင်းရယူနိုင်အောင်သူကအကုန်ဖန်တီးပေးထားတာဟုတ်တယ်ဆိုတော့တော်တော်လေးအာ small town လေးမျိုးမဆိုနေလို့ရတယ်။ဟုတ်။ဘာကြောင့်လဲဆိုတော့သူ့မှာတိုက်လေးမျိုးရှိကြံသေးတယ်ရောင်းဖို့။မှန်တယ်။တိုက်လေးမျိုးကြံသေးတယ်ဆိုတော့2 bedroom ကနေပြီးတော့3 bedroom ထိသူကအမျိုးပုံစံအမျိုးမျိုးနဲ့square feet အမျိုးမျိုးနဲ့ဆိုတော့ဗန်မီသားစုဝင်မဆိုနေလို့ရတဲ့အစတိုင်မျိုးပေါ့။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဗျာဟိုမြို့ထဲဒီမှာကျွန်တော်တို့ဝန်းကျင်နေပြီ။ကားတန်နေစုံညာနေအဒီ air pollution ရှိတာပေါ့။ဒီမှာကြတော့ကျွန်တော်တို့ကအသက်ကြီးတဲ့မိသားစုဝင်တွေဆိုလဲဟိုအငေးဖေးအသက်ကြီးနေပြီး AC relaxation ဆိုတာ ပြီးတော့သူကလမ်းမဒန်းပေါ်မှာတည်ရှိတယ်။ဒါပေမဲ့သူကအထဲကိုဝင်ရတယ်။အထဲဆိုတာသူတို့ရဲ့ compound ကိုဝင်တဲ့အချိန်မှာကားလမ်းမနဲ့ဝေးတဲ့အတွက်ကားတန်ဆူညံခြင်းတွေကျွန်တော်တို့ကမရှိတော့ဘူး။ဆိုတော့လုံးဝ
ไอ้จันทร์นี่จริงๆเนี่ยดูดีตัวก็တော့ဒီအမရပီ project ကတော်တော်လေးကိုတင့်တယ်ပါဘီတော့ဟိုဘွားကြီးလာကြီးလည်းမခက်ခဲဘူးဟုတ်တယ်ပြီးတော့ကိုယ့်ရဲ့ကိုဘာလို့ခြင်းလဲဘာစားခြင်းဆက်ချင်းအောက်ဆင်းလိုက်တာနဲ့လက်တကဟုတ်တယ်ပြီးတော့နောက်တစ်ခုက security ပါဟုတ်ကဲ့ပါအခုတော့တုံးတက်ချက်ကအခုတော့ဘောကြနေပြီလို့ညီမခံစားပွင့်လင်းပြောရင်တော့ကျွန်တော်ဒီအမရပီ project ကိုကျွန်တော်ခဏခဏဖြတ်သွားတယ်ဟုတ်ဒါကျွန်တော်စိတ်ဝင်စားဟုတ်ဒီ price ကွန်ဒိုမှာနေကျွန်တော်တို့ရန်ကုန်မြို့မှာဆိုရင်ပြဿနာတစ်ခုရှိတာ။ဘာလဲဆိုတော့ကားပါကင်။ဒီမှာကားပါကင်ကဟိုမက်ကနီကယ်ကားပါကင်ဆိုတော့လူတစ်လောက်လည်းနှားလို့ရတယ်။နှားစင်ကြီးပြီးပြီးတော့ဆိုကားပါကင်တော့လည်းကျွန်တော်တို့ပူစရာမလိုတော့အခုခေတ်မှာဗျမိသားစုလူစုမှာအနေဆုံးကားနှစ်စီးရောရှိကြတာ။ဆိုတော့ကျွန်တော်တို့ကကားဟိုကွန်ဒိုဆိုရင်ကျွန်တော်မြူရဲဒီမှာမီနီကွန်ဒိုတို့ပါဆိုရင်ရက်
ပြန်ရတဲ့ facility နဲ့ပေးရတဲ့ဟာနေရအများကြီးกว่าလိုကေးရှင်းအရသာတာကီတာဖြစ်နေပြီအားလုံးကအတူတူပဲအဲ့တော့လိုကေးရှင်းဆိုတာလည်းကျွန်တော်တို့အရင်ပြစ်ပြောလို့မရဘူးပေါ့เนาะဟိုဒါကီတာမို့လို့ဆိုတာပြောလို့မရဘူးဘာလို့လဲဆိုတော့သူ့ဒီထဲမှာပေးထားတဲ့ facility ကိုရှိန်ကြတော့မြောက်တုံဆိုတာရန်ကုန်မြို့ရဲ့ဒုတိယဝန်ထမ်းမိရလို့တော့ပြောလို့ရဟုတ်လားအားလုံးသူ့အနေနဲ့သူကွက်ချထားတာလေးတွေရောဟိုအခုဆိုရင်အမှုပညာရှင်တွေရောဒါအကုန်နေနေကြတာလေမြောက်တုံမှာဘာလို့လဲဆိုတော့သွားကြီးလာကြီးလွယ်ကူတယ်ဟိုမှာစတီမတ်ရှိတယ်စားရှင်နဲ့စားတော့ဆိုင်ဆိုလဲအဆုံရှိတယ်အဲဆေးရုံဆိုလဲပင်လုံဆေးရုံရှိတယ်ဒီတာကီတာဆိုတာလဲအဲ့လိုပဲဖြစ်လာမှာပဲအခုတော့အရန
တနေ့ data schedule ဒီမှာပဲဖြတ်တန်းရုံပဲ အဲ့တော့အခုလောလောဆယ်ဒီဈေးနဲ့ဆိုပေမဲ့နောက်ကြာနေစင်းရတော့မရနိုင်တော့ဘာကြောင့်လဲဆိုတော့အဓိကကတော့ကျွန်တော်တို့လူတိုင်းကဒီ review fresh air ဖြစ်တာပဲကျွန်တော်တို့လူချင်းကြတာကျွန်တော်မြို့ထဲမှာအရန်ဟိုပြောပြောမှာစက်သိမ့်နေဒီအပြင်လေးထွက်လာပြီးတော့အပြင်ထွက်လာရဆိုမှလည်းကျွန်တော်မြို့ပြင်ရောက်သွားတာမဟုတ်မြို့ထဲမှာပဲရန်ကုန် area saving แต่ไม่ได้มาเป็นจํานวนที่ชี้ดีอ่ะโอเคโอเคคาสโซนอลดีโปรเจกต์เนี่ยกูเลยตบใจเลยสรุปว่าเรามาลักษณะนี้พอเต็มๆแล้วกูเต็มๆมาเลยบ่จ่องเลยสรุปว่าเราอย่างงูมาบ่เนาะโหดีลุยอ่ะยังตึกตีละเลยอคันเนี่ยก็เลยช็อตเทจขึ้นนี่สรุปดีไอ้เฉยมาเราดีไพรซ์เนี่ยตรุปไปได้วนซอมหมู่เนี่ยก็ตันไหนรู้เราจะเปลี่ยนไปอ่ะกูไปไล่ได้ประสันเนี่ยเปลี่ยนตันเนี่ยวนซอมหมู่โหบ่ ฟีลลิ่งကိုကျွန်တော်ရရှိတယ်ဟုတ်ကဲ့ပါရှင်အခုဒီအမ်အမ်ဘီပရောဂျက်လေးကိုညီမတို့လတ်လီဗင်းကညီမတို့နေရာကိုတိုင်းတုံ့သက်မှုလေးပြုလုပ်ပေးပြီးသွားဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ဒီပရောဂျက်ကိုအချိန်ပေးပြီးလာကြည့်တဲ့လားဆိုတာကြည့်ရှုသူတွေဆုံးဖြတ်မှာဖြစ်ပါတယ်ရှင်နောက်ဗီဒီယိုတွေမှာလည်းအမ်အမ်ဘီပရောဂျက်ရဲ့မိတ်ဆက်တဲ့ဟာလေးတွေကိုက